say kulo tari tilo niya liwe dudu lagu duelo nyunan dame sendu shakali ne na chocolate lile we tari uska lile te tage sabrai le pie au lo na kulo tari kapere lile kuso po me pa Yulo ne le zai ha Ngangu ne re Ti vela tai ne ma Pyo ne bi po Na ma ho re cha lu ne Yau cho mi ta pyo ka li ne si re Ko re su ma cha lo ma te mu re Ka pe po ne Na fe buk ma tre re Na ti ye ne ne pao ne dwe cha re ကျွေးရဆူတောင်းဖိမဲ့ပါမမထူးပါချစ်ရကျွဆွဲရရုံသေးရုံလို့ငါပေါ်မစနာဘူးကပြစ်ခွာခုမှပြစ်တဲ့လူဝဆက်မှဘူးသာချစ်ကဦးရစနစ်ပါအချစ်ဆုံးလို့ပေါ်ပေါ်ပြောပြီးတော့ငါကိုနေပြစ်ချတယ်ခွဲနိုင်မှုမဟုတ်လားဟမ်ငါတမ်းကြလည်းဖြစ်ဒါပဲရပင်းနဲ့တော့မသိဘူးရရင်နဲ့တော့အသေးကိုချစ်သွားတယ်ငဲချမ်းကိုနိုင်ယူနေရနေပြောတဲ့အဲ့ဒီအချစ်လားကွယ်နတ်သက်မှာထပ်သက်ရသူကပပလက်မှာ
thing a tam chip ba the cherry we chan da le ne tim chi do so ro tat te sa ma pi song the po so we me me twa nga ye nit da ma ma pye khwa pyan twa le tu ko ma me da nga ye win na kan na lat mye se me tu shin do bwa no tha ra hope pi mou nai ba de mye ye we ni de lu shin do bwa bo ha ta lou pi pyo nai ba de na ma ho de cha lu ne yau cho mi ta pyu ka li le chi de ku ri su ma cha lo ma de mu de ka pe pon ne ဒီလိုပါမှာဆိုးလာမိုးနေကိုလက်ခံရင်ပြုံးနေကိုတက်ပြန်နေခစားချက်တွေရေးထွက်ပြီးတော့လဲစကလုံးတွေချွတ်ပန်စင်ရှုံးနေကိုပတ်သက်ချင်ကိုတော့ဘွားမျိုးမာလဲပုံပြောမလို့တော့ခါလို့ကြခဲ့နောက်ဆုံးလမ်းခွဲကောင်းစင်တက်လိုက်တော့ဆိုးတော့တရားကို130 surprise တွေဆိုဘောကြတဲ့နေ့ကိုပကာနာမက်တယ်လို့လဲညွန်ထိုးချင်ကိုစိတ်ပြက်လာတဲ့ဘွားပုံစံတစ်ခုနဲ့အိမ်မတိုင်းမှာလဲနတ်ဆိုးလို့ဖြစ်ဆက်တိုးလို့ဖြစ်ကန်ဆိုးတဲ့မြဲပဲရန်ညွန်လို့ချင်ညက်လို့ပဲသဲကွဲလွန်လို့လဲမြဲတဲ့အကန့်ကိုလဲလဲကွဲရက်ဆူတဲ့ဘက်တန်ဘူးလို့ဖြစ်ချစ်ချင်တော့လဲချက်ချင်းကြီးပါလားငါကိုပေးတဲ့ surprise ပေါ်တာဆောင်းရောင်းနေကင်းမဲ့နေတော့လဲဘွားကိုစတီးကမန်တိုင်းပြောတာငါလို့တွေးနေနေကိုချင်မဲ့သူရှာလို့တွေးလဲတပ်လိုက်ရောထားမျက်ချင်းဆိုင်ကရှက်ပေးလိုက်တယ်ဘာလို့သေးလဲသက်ဆိုင်တော့တာတိတယ်ငါစပိန်ကိုမျက်ရှိချင်မျောမဲ့နေရီညရီအုံနောက်ပြဲမဲ့စေစားနေလဲကျနေကထုံမြတွေးနေကြလေအစ်စစ်သွားလေတိတ်လျှောက်ချင်းနဲ့ကုန်ခင်းတဲ့လမ်းမှာချုပ်ရှင်ခွဲဆက်မှသူသူချင်းစီစဉ်းစားနေလိုက်တယ်နင်ပြောဘူးတဲ့ပုံနဲ့မှတ်တရားငါမဟုတ်တဲ့ချလူနဲ့ယောက်ချောမိသားဖြူကားလေးလေးရှိနေကိုရီစုမကြောက်လို့မတည်ဘူးတဲ့ကပယ်ပေါင်းနေနာ Facebook မှာတွေ့နေနာသိခဲ့တဲ့နေပေါင်းတဲ့တွေ့ကြတယ်ဘာမဝဲတဲ့အနာပေါင်းတာဆိုတော့ပြကုန်တရားစေ